5 4 3 2 1 အစားတောက်ပြန်စားဖို့စိန်ခေါ်ထားပါတယ်။တောမေဆာမေနဲ့မှတ်မိတဲ့သူတွေပေါ့နော်။အစားတောက်နဲ့တွဲပြီးတော့အခုလိုပြန်မြင်ရတဲ့အတွက်ဝမ်းသာပါတယ်နော်။ JJ Cafe နဲ့ပြီးတော့ထောင်ယမ်ကွန်ခေါ်တဲ့ဒီရက်စတောရန့်လေးကိုကျွန်တော်မိတ်ဆက်ပြီးတဲ့သဘောအနေနဲ့ကျွန်တော်ကြော်ညာခေါ်ရိုက်လို့ကျွန်တော်ရောက်နေတာဖြစ်ပါတယ်။အခုဒါထောင်ယမ်ကွန်နော်ကျွန်တော်ပြောတယ်ဒီဆိုင်မှာ Thai food ကပါများကွာလေတခြားဆိုင်တဲ့ဆော့ဆွဲဖြစ်ပါတယ်။မန္တလေးမှာလည်းအောင်မြင်ပြီးသားအခုဆိုရင်ရန်ကုန်မှာဒီဆိုင်အစ်စ်ကိုဖွင့်လိုက်ခဲ့တာဖြစ်ပါတယ်။ ကောင်းတဲ့သောပါခင်ဗျာအခုကျွန်တော်ကတော့နမ်မောက်လမ်းမပေါ်မှာပေါ့နော်ဒါဒီဖုတ်စိန်လမ်းထိပ်ပေါ့နော်ဒီမှာကျွန်တော်တို့တုံယမ်ကုန်ရဲ့ JJ Cafe ရဲ့ပေါ့နော် VIP ဒီ Entertainment ရဲ့ဒီနေရာမှာကျွန်တော်ကြော်ညာရိုက်ဖို့အတွက်ကျွန်တော်ရောက်နေရပါပေါ့နော်အဲ့တော့ဒါ MC ကအလယ်လာဖြစ်တဲ့အတွက်ကျွန်တော်ရှူတင်လေးလဲကျွန်တော်မိတ်ဆက်ပေးမယ်ဒီအဆောက်အဦးနဲ့ဒီရဲမှာရှိနေတဲ့ activities တွေကျွန်တော်မိတ်ဆက်ပေးမှာပေါ့နော်စားတော့ဆိုင်ပါတွေမိုက်တယ်ပါတွေရတယ်ပေါ့နော်အဲ့ဒါလဲကျွန်တော်တစ်ခါတည်းဟို tour guide လိုမျိုးကျွန်တော်တည်တည်ချာချာလာပြီးတော့မိတ်ဆက်ပြီးတော့ guide လုပ်ပေးပါပါမယ်နော်โอเคကဲအဲ့တော့အခုလက်ရှိကကျွန်တော်တေချာတခုတော့ JJ Cafe ပေါ့နော်ဒီမှာနာမည်အကြီးဆုံးကအမဲသားဒီခောက်ဆွဲပေါ့နော်အခုခောက်ဆွဲက coffee sign ဆိုပေမဲ့ coffee တောက်တာအပြင်အဲ့လိုခောက်ဆွဲလိုပီဇာလိုလည်းရတယ်ကဲတစ်ချက်လောက်ဝင်ကြည့်ပြီးပါ တော့ဘယ်ကအားလုံးပေါင်းအစီး 40 လောက်ဆန်တယ်။โอเคကဲအဲ့တော့ခုန JJ နော် coffee sign မှာခုန အမဲသားခောက်ဆွဲလို့ဟုတ်လား coffee တွေပါတောက်ပြီးသွားပြီးပီဇာတွေပါစားပြီးသွားပြီဆိုရင်ဒီမှာကျွန်တော်တို့အပေါ်တက်ကိုတက်ဖို့အတွက်တက်လီကနှစ်ခုရှိရပါတော့ဒီဘက်ကတုံယမ်ကွန်ဒီဘက်က VIP Entertainment နော်တချင်းတွေပါဆိုမဲ့ပါတီသွားမယ်ဆိုရင်ဒီဘက်တက်လီကတော့သွားမယ်အဲ့တော့ဒီဘက်ကတော့ခုနကျွန်တော်တုံယမ်ကွန်ဆိုတဲ့ Thai restaurant လေးပေါ့နော်အဲ့ကဲ အဲ့တော့ဘယ်နေရာအရင်သွားကြည့်လဲပေါ့နော်ကျွန်တော်တော့အရင်ဆုံးဒီဘက်ကတုံယမ်ကုံကိုအရင်လိုက်ပြကြည့်ပါမယ်နော်โอเคကဲကျွန်တော်တို့ဒါကတော့ ground floor ပါပါတယ်ဆိုရင်တော့လေးတက်ပေါ့နော်အခုကျွန်တော်ကတော့ဓာတ်လီကနဲ့နံပါတ် 3 ကိုနှိပ်ပြီးလာဖြစ်တဲ့အတွက်အခုဒါထောက်ယမ်ကုံနော်ဒီ Thai restaurant ကိုရောက်ရှိနေရဖြစ်ပါတယ် ဆိုင်စာနဲ့ပတ်သက်ပြီးတော့ရွေးချယ်မယ်ဆိုရင်ဒေဂျာတခုကတော့ sauce ပေါ့နော် sauce ကိုဘယ်သူကနေဘယ်လိုမျိုးတည်တည်ချာချာချက်ပေးတာလဲပေါ့နော်အဲ့ဒါစိတ်ဝင်စားကြပါအဲ့တော့တုံယမ်ကုန်းကတကယ် Thai support mu sisik ကနေတကယ်ကိုသူ့ရဲ့ sauce ကတခြားနဲ့မတူအောင်သူကတီချွင်ထားတယ်မန္တလေးမှာလည်းအောင်မြင်ပြီးသားအခုဆိုရင်ရန်ကုန်မှာဒီဆိုင်အစ်စ်ကိုဖွင့်လိုက်ခဲ့တာဖြစ်ပါတယ်အဲ့တော့လာပြီးစားတဲ့သူတော်တော်များများကလည်း အဲ့ဒီ Thai sauce ကိုအရန်ကြိုက်ပြီးတော့ sauce ကိုအရန်ကြိုက်ပြီးတော့လာတဲ့သူများပါတယ်တော်တော်လေးအမဲဆုံးပါတယ်အဲ့တော့ဒီမှာ special can တွေရှိတယ် special can က 4 can တော့ရှိပါတယ်เนาะအဲ့တော့ဒီမှာမွေးနေ့ပါတီလုပ်မယ်ဆိုရင် wine တွေကိုတစ်ချက်ကြည့်ကြည့်ပါဒီအထဲထဲမှာဆိုရင်29 wine indoor ပေါ့เนาะဆို indoor နဲ့ outdoor ဆိုရင် နှစ်ခု လောက်ထားတယ် aircon နဲ့အထဲထဲမှာလာပြီးစားမယ်ဆိုတော့ wine 29 wine လောက်ရှိတယ်အပြင်တဘာဝ 4 ပြီးတော့တဘာဝ sugar ကိုကြည့်မယ်ဆိုရင် ဆက်နှဝိုင်း လောက်ရှိရပါတော့ပြီးတော့ဟိုးအပေါ်မှာထပ်ပြီးတော့ amplet bar လေးတွေထပ်ပြီးတော့ရှိသေးတယ်အဲ့တော့ကျွန်တော်ထင်တယ်ဒီမှာမနက်စာလဲ dim sum ကနာမည်ကြီးတယ်ပြီးတော့ဒီလိုမျိုးနေ့လယ်နဲ့ညနေဒီလိုမျိုးနေဝင်ချိန်လေးဆိုရင်ဒီနေရာအရန်ကောင်းတယ်ထိုင်းစာလေးစားပြီးတော့ဒီနေရာမှာပေါ့နော်မိတ်ဆွေနဲ့ပဲဖြစ်ဖြစ်တငယ်ချင်းတွေပဲဖြစ်ဖြစ်အချိန်ပေးပြီးတော့အချိန်ကုန်တာအရန်ကိုအမှတ်တရဖြစ်လိမ့်မယ်လို့ယုံကြည်ပါတယ်ပြီးတော့တုံယမ်ကုံဆိုတာအားလုံးမသိတဲ့အတိုင်းပဲ နာမည်ဘာကြောင့်ဒီတုံယမ်ကုံလုံးပေးရလဲဆိုတော့တုံယမ်ကောင်းပေါ့နော်အဲဒါကောင်းတုံယမ်ကောင်းနေဆိုတဲ့ဟာကိုယူပြီးတော့တဲ့တုံယမ်ကုံဆိုပြီးလိုမျိုးပေါ့ထိုင်းကနေနာမည်ပေးတာတဲ့ထိုင်းစပုံးမှုကနေနာမည်ပေးတာတဲ့เนาะအဲ့တော့ဒီမှာကြည့်ကြည့်ပါလူလပိုင်းနေလူငယ်တွေလူကြီးတွေပါမကြံဒီနေရာကိုလာပြီးတော့ညနေခင်းဆိုရင်တော်တော်လေးကိုလာတုံးဆောင်အောင်တွေ့ရပါတယ်မနက်ပိုင်းဒင်ဆန်ကတော့
တ်ဖွဲ့ရာခံစားမှုလေးပေးပါတယ်လို့เนาะโอเคဒါဆိုရင်ဒါတော့အသေးစိတ်လေးကျွန်တော်တို့ရိုက်ကူးရိုက်ပြပါလိမ့်မယ်အဲပြီးရင်ကျွန်တော်တို့ကျယ်စင်တို့လာမင်းတို့ဩပါဦး KTV သွားပါမယ်လို့
KDB ကိုလာတဲ့ဧည့်သည်တွေအတွက်တီးတန့်သုံးတဲ့ဓာတ်လေကားဖြစ်ပါတယ်အဲ့တော့စားတောက်ဆိုင်ကိုလာတဲ့ဧည့်သည်နဲ့ KDB ကိုလာတဲ့ဧည့်သည်လုံးဝဓာတ်လေကားမတူပါဘူးเนาะအကန့်တစ်ခုခွဲတာပါเนาะအဲ့တော့ဒီကဘယ်လိုမျိုးခန်းနေမိုက်လဲဆိုတာလေးချက်ကြည့်အောင်ကဲဒီခန်းကတော့မွေးနေလို့မယ်ဆိုရင်အင်မတန်မှအသင့်တော်ပါတယ်အဲ့တော့အောက်မှာရှိတဲ့ JJ ကဖေးကစားတောက်တွေမှားမလားအပေါ်ကไทยรีสอร์ทเนาะตองยางกงก็ซ้าตอกတွေမှာซ้ามะล่ะเนาะโอเคရှိခဲ့ပဲကျွန်တော်တို့ဒီလိုမျိုးနေရာအာကာသတွေရောက်သွားတဲ့ပုံစံမျိုးပေါ့เนาะအဲ့လိုမျိုး 5D move ကိုဒီနေရာမှာပေးတာဖြစ်တယ်လေဒီခန်းကြီးကအယောက်80လောက်ပေါ့ AC ဒီမှာပျော်လို့ရတယ်ပေါ့เนาะโอเคကျွန်တော်ထင်တယ်မွေးနေ့ပါတီတွေလာလို့ကြပါလို့ recommend ပေးပါတယ်ကျွန်တော်သွားမယ်စားမယ်နဲ့မှတ်မိတဲ့သူတွေပေါ့နော်အစားတောင်းနဲ့တွဲပြီးတော့အခုလိုပြန်မြင်ရတဲ့အတွက်ဝမ်းသာပါတယ်နော် JJ Cafe နဲ့ပြီးတော့တုံယမ်ကောင်လို့ခေါ်တဲ့ဒီ restaurant လေးကိုကျွန်တော်မိတ်ဆက်ပြီးတဲ့အဲသဘောအနေနဲ့ကျွန်တော်ကိုကြော်ညာခေါ်ရိုက်လို့ကျွန်တော်ရောက်နေတာဖြစ်ပါတယ်ရောက်ပြီ5 4 3 2 1 action ပြီးတော့စေတနာဒီချက်တွေနဲ့ပြည့်စုံလေဆိုရင်ပြီးပြည့်စုံတဲ့ teamwork ရရှိနိုင်ပါပြီ။တောင်ရံကုန်းနဲ့ပတ်သက်ပြီးတော့ကျွန်တော်သိထားတာကတော့သွားမယ်စားမယ်ရိုက်တုံးကမန္တလေးမှာကျွန်တော်ရိုက်ခဲ့ပြုတယ်။ရိုက်ခဲ့ပြီးတော့သွားမယ်စားမယ်ကြောင့်ပရိသတ်တွေရောစားတဲ့သူ customer တွေလည်းအများကြီးရခဲ့တယ်။အဲ့ဒါကိုသိတဲ့အတွက်ဒီပိုင်ရှင်ကအခုသူရန်ကုန်မှာဖွင့်တဲ့အခါမှာကျတော့ကျွန်တော်ပြန်ပြီးတော့ဖိတ်ခေါ်တဲ့သဘောဖြစ်ပါတယ်။အဲ့တော့ JJ ကကျွန်တော်ထင်တယ်2004တုံရံကောင်က2008မှာပေါ့နော်ဒါတို့မန္တလေးမှာဖွင့်ခဲ့တယ်အခုဆိုရင်ရန်ကုန်မှာဖွင့်နေပြီဆိုတော့တတင်းလေးပေးရတာပေါ့နော်အဲအဲ့တော့ကျွန်တော်ဒီရတာအတီးပြီးသားဘာလို့လဲဆိုတော့တုံရံကောင်ကထိုင်းအစ်စ်ပေါ့နော် chef ကိုယ်တိုင်ချက်ပြီးတော့အဲဘာကွာလဲဆိုတော့သူများဆိုင်နဲ့ဘာများထူးခြားလဲလို့မေးတယ်ဆိုရင်ကျွန်တော်အနေနဲ့ recommend ပေးတာကတော့ထိုင်း sauce ပါတခြားနေရာမှာလည်းတခြားဒီလိုဟင်းပွဲတွေထိုင်းစာတွေထိုင်းဖူတွေအများကြီးရှိတယ်ဒါပေမဲ့ဒီမှာဘာကောင်းလဲဆိုတော့ဘာကွာလဲဆိုတော့သူ့ရဲ့ chef ရဲ့လျှော့ဝတ်ထားတဲ့ဒီ sauce ကတွဲစားလိုက်တာနဲ့မတူတကယ်ထိုင်းရဲ့ taste ကိုတကယ်ရောက်သွားတယ်အဲရောက်သွားတဲ့နေရာမှာမှ तू ကသူ့ရဲ့လက်ရာမပြတ်ပြီးတော့လက်မှန်တဲ့ပုံစံမျိုးအရသာတွေပေးတယ်ပေါ့နော်အဲ့ဒါကွာတာပါဒါကျွန်တော်မန္တလေးမှာတွေကအားပေးနေကြပါဘောနော်ရန်ကုန်မှာဒီလိုမျိုးအရသာပြန်ပြီးတော့စားခွင့်ရတာလဲဝမ်းသာပါတယ်ဒီဆိုင်လဲအစားပေါင်းများစွာပေါ့နော်အောင်မြင်ပါသေးတယ်ပြီးတော့ဒီက customer တွေအများကြီးကလည်းအဲကျွန်တော်ကရီကွန်မန်ဒ်ပေးတဲ့အစားအသောက်တွေလာစားပြီးတော့အော်ဟုတ်ပါလားတခြားသူတွေပါပြန်ပြီးတော့ water mouth ပေါ့နော်တစ်ဆင့်တစ်ကားတစ်ဆင့်ပွားနိုင်ပါသေးစုတောင်းပေးပါရနော်ဟုတ်ကျွန်တော်ကတော့ဘဇွန်ကင်စပြီးဆွဲမယ်ဘဇွန်ဥကောင်းကသူ့ရဲ့ sauce တွေနဲ့ဒီဘဇွန်ရဲ့လက်ဆက်တဲ့အသားနဲ့တွဲပြီးတော့မီးလိုလည်းရတယ်ဒါပေမဲ့ seafood sauce ကပေးတာဖြစ်တဲ့ seafood sauce နဲ့လိုက်တယ်ပေါ့နော် seafood sauce ကတေးကြရဲ့အဆက်နဲ့သူကဒီဘက်ကဘဇွန်ရဲ့တဘာဝအသားရဲ့လက်ဆက်တဲ့အချိုနဲ့တွဲပြီးတော့အရသာအမျိုးမျိုးပါးစပ်ထဲမှာခံစားစေခြင်းနဲ့ဆိုရင်တွဲပြီးစားလို့ရအောင်သူကအဲ့လိုလုပ်ပေးတာဖြစ်ပါတယ်တေးကြတော့ဘဇွန်ကတော့ဒီကအားရပါရတပွဲတော့တယောက်ပဲစားလို့ရပါတယ်ကျွန်တော်အမြဲတမ်းစားနေကြတဲ့ heavy ပါးစပ်ကြီးနဲ့ဆိုရင်တော့ကျွန်တော်ထင်တယ်တလုတ်စာပဲရှိပါတယ်ဒါအဲ့တော့ဒါပေမဲ့ကြည့်ကောင်းဆိုပြီးတော့တယောက်တည်းခွဲပြီးစားပြပါမယ်เนาะဟုတ်ကဲ့အရသာလက်ဆက်တယ်ရိုးရှင်းလေးပါပဲဒါပေမဲ့ကျွန်တော်ပြောတယ်ဒီဆိုင်မှာ Thai food ကဘာများกว่าလဲတခြားဆိုင်တဲ့ sauce ပဲဖြစ်ပါတယ် sauce ကတော့စပုံမူတကယ် Thai အစ်စ်ရဲ့ထူးခြားတဲ့အစွမ်းပြမှုဖြစ်ပါတယ်โอเคအားလုံးဥချပါရယ်เนาะစားခွင့်ပြုပါဆော့ဆာဘောကကျွန်တော်ဖျန်းတာဖြစ်တဲ့တေးကြတို့ခုပါစက်ထဲမှာအရင်ဆုံးဆော့ဆက်ခက်ဆက်ဆက်အရသာလေးဖြစ်ပါတယ်ဆက်နေတော့တဘာဝပဇွန်ရဲ့အချိုတက်လေးကနောက်ဆုံးမှာပိတ်ထည့်လိုက်တာတခါတည်းကိုနောက်တလုတ်စားခြင်းနဲ့စိတ်ဖြစ်တယ်အဲကြောင့်ကျွန်တော်ပြောတယ်ခွဲစားရတာပါလေအမှန်တမ်းပြောရင်ကျွန်တော်ဆိုတလုတ်စားပဲရှိအောင်နော်โอเคကဲအဲ့တော့လောက်ပါပဲနော်ကျန်တာကတော့ကျွန်တော်ကြော်ညာရိုက်ရမှာဖြစ်တဲ့အတွက်ကျွန်တော်ဘိုက်စာခွင့်ပြုပါအောင်ကျွန်တော်ကြော်ညာရိုက်တဲ့စတိုင်ကဘာလဲဆိုတော့သွားမယ်စားမယ်ရိုက်တဲ့
အရင်ကဆိုကျွန်တော်ငတ်အောင်နေတယ်မနှက်စားလည်းမစားဘူးနေလည်းစားလည်းမစားဘူးရေလောက်ပဲတောက်ပြီးနေတာအဲ့တော့အသားတွေတော်ပြီးတော့ငတ်နေတဲ့အနေထားနဲ့ကြမှာကျွန်တော်ရိုက်ကူး 5-4-3-1 ဆိုရင်ကျွန်တော်အတကုံအုပ်တာအဲ့ဒါကျွန်တော်လှုပ်ဝဲချက်ပဲအဲ့တော့အလှစားတာမဟုတ်ကျွန်တော်ငတ်လို့စားတာဖြစ်ပါတယ်အဲ့ကြောင့်သွားမယ်စားမယ်အားပေးတဲ့သူတွေသိပါတယ်ဒီကောင်ကြီးလိုက်တိုင်းငါးပေါင်ပိုက်စားရယ်ပေါ့နော်အဲ့ဒီသဘောဖြစ်ပါတယ်ခင်ဗျာနော်တုံယမ်ကွန် JJ ကဖေးကိုလာရောက်ပြီးအားပေးတုံးဆောင်ကြပါလို့ဖိတ်ခေါ်ပါတယ်ခင်ဗျာဟုတ်ကျေးဇူးတင်ပါတယ်ကျမ်းပါပါတယ်ခင်ဗျာ皆さん、皆さん、あとシーズン2ば。あく収座まがろ、ディ東洋公園やぼろ、あ見えさにじゃカスタマー2ううが、ちょのこあさあ倒ぴゃんさぼ盛考たばれ。あい盛考もちょの落観けばれ。どぶどれそうじいらよ。明らばせや。明らば。ディたたりやちょのあさあぴゃんさぼ盛考らばれ、の。ちょの消印ね、とさてみゃこんしんね。ほでの。えろ。あ、ラいりば植たば。เออฮะ ready ไปป่ะ ready ไปตะตานําเนี่ยเบเบอ่ะเลยเบเบมานี่เลยပြောလိုက်ပါนําเนี่ยဈေးပါมั้ยဈေးกระบาโมเนี่ยตะมานี่เลยยังกินบောက်တော့อ๋อ sorry อ่ะช้องไปเลยยายเนาะยายเนาะช้องไปพี่ล่ะไม่ซ้ํามาเปลี่ยนซ้ํามา 5-4-3-1 ส่วนเนี่ยซ้ําซ้ํามาเนาะโอเคเดี๋ยวเราตะตาช้องหินอูกองนี่ซ้ําเนี่ยอกชิ้นอ่ะมาเนาะทีนี้ย้ายกุ้ยอกย้ายท่าอ่ะเนาะอารมณ์ดีอะไรเราย้ายกุ้ยย้ายท่าเนเนๆๆบัดเจ็ตไม่หูเนาะตุ้ชิ้นออกมาตุ้ช้อวิน ready okay 5 4 3 2 1ซาบอกซาบอกก็จิบออกเปียแกดอบารอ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 อะแล้วสุตีไล่บาบิจนอชงเบ้บาเลยเนาะบ้ามาเรามาซ่าไล่เอาตูเว่ไหนวะละอกโลตะบักกันลงเนาะชงเบ้เดตะตาดีไซมาไจ่ตาซาเนาะโอเคเนาะเตี่ยวแท้เว่เนาะอะမျိုးดิไม่ขอจีพอพี่เนาะแก MC ปริตัยจีจนดินี่จนเยဒါကြော်ညာရိုက်ကူးရေးဒီဇိုင်းရိုက်ကူးရေးကြော်ညာရိုက်ကူးလေးကိုမှတ်တမ်းတင်ပြီးတော့ behind the scenes ရောတကယ် reality အဖြစ်အပျက်လေးတွေကိုလာရောက်ပြီးမှတ်တမ်းတင်ပြီးတော့ကျေးဇူးအများကြီးတင်သလို MC ပရိသတ်ကြီးကိုလည်းဆုတောင်းပေးပါတယ်လာရောက်စားသုံးပေးပါဒီမှာကျွန်တော်ကောင်းတဲ့မျိုးစားတွေအများကြီးကိုပြန်ပြီးမိတ်ဆက်ပေးတာဖြစ်ပါတယ် MC ပရိသတ်ကြီးကိုစိတ်နှပြချမ်းမှချမ်းသာကြပါစေခင်ဗျာနော် bye bye စားလေငါလည်းကူးကြမှာမစားဘူးဖြစ်နေ